မျိုးသမီးတွေကမျိုးသားတွေထက်နှိမ်ကြတယ်မျိုးသမီးထမိန်စားကဖုံးနေတယ်ဆိုတဲ့အယူဆွဲတွေကိုတွန်းလှန်မှုအကြီးစရာထိန်လင်းရဲ့ထမိန်ကိစ္စဆိုတဲ့ပကြီးပြပွဲတရက်ကိုပြုလုပ်ခဲ့ပါတယ်နေပဲအသီးသီးကမျိုးသမီးတွေရဲ့စကားသံတွေပါဝင်တယ်ပကြီးစရာထိန်လင်းရဲ့ထမိန်ကိစ္စတကူတော့ပကြီးပြပွဲကိုမေလ17ရက်နေ့ကနေ19ရက်နေ့ထိပြသနေတာပါထမိန်ကဖုံးနေစီသလားဆိုတာနဲ့ပတ်သက်ပြီးအဲ့ဒီအယူဆကိုလူတွေယုံကြည်နေတော့မဲလားမယုံကြည်တော့ဘူးလားအဲ့ဒါနဲ့ပတ်သက်ပြီးပြန်စဉ်းစားကြဖို့အချိန်ရောက်ပြီးပြန်စဉ်းစားစီစဉ်တယ်လို့ပကြီးဆရာကပြောပါရယ်အဲ့ဒီပြပွဲကိုညနေ 9:00 ခွဲကနေ 8:00 ခွဲအတွင်းပြသလျက်ရှိတာကြောင့်စိတ်ပါဝင်စားသူတွေလာရောက်ကြည့်ရှုနိုင်ပါတယ်ထမိန်ကြောင့်မြင့်မြတ်တဲ့နိုင်ကြရဲဆိုတာမဖြစ်သင့်ဘူးဆိုပေမဲ့ကိုရိုင်းတော့အဲ့ဒီအတွေးကိုဖျောက်လို့မရနိုင်သေးဘူးလို့ပြပွဲကိုလာရောက်ကြည့်ရှုသူတူဖြစ်တဲ့ကိုအောင်ခန့်ကျော်ကပြောပါရယ်ဟိုကျွန်တော်အခုအနေနဲ့ကတော့လေအဲ့လိုထမိန်အောက်ဝင်တာဟုတ်ပါတော့ဆိုရင်တော့ဝင်တော့ဝင်လို့ရရပြီဝင်လို့ရရပြီဒါပေမဲ့စိတ်ထဲမှာတော့ပြောရမယ်ဆိုရင်ခုတ်လူခုတ်လူတော့ဖြစ်နေအောင်မဒါတော့အမှန်တိုင်းပြောတာပါဘာလို့လဲဆိုတော့ဟိုဟာငငယ်လေးတွေကဒီကောင်းထဲမှာရှိလာတဲ့အတွေးဆိုတော့ဗျာဒါပေမဲ့ပြောရရင်တော့တကိစ္စမဖြစ်တင်ဘူးဆိုတော့မှန်တယ်ဗျာအဲ့လိုမျိုးအဲ့တော့ဒီစိတ်ထဲမှာခုတ်လူခုတ်လူဖြစ်နေတယ်ဆိုတဲ့သဘောပေါ့ဗျာကျွန်တော်စိတ်ထဲမှာမိမတဲ့နေကြဆိုတဲ့အမေကနည်းလေးတော့ကြံနေသေးရလို့ထင်တယ်ဗျာဒါပေမဲ့ဖြစ်နိုင်တော့ကျွန်တော်အဲ့ဒါလေးကိုပါကျွန်တော်ဖျောက်ချင်တယ်စေတမှာခုလူခုလူဖြစ်နေတာအဲ့တော့ဒီပြပွဲကကျွန်တော်အတွက်တော့ကျိုးရှိပါတယ်လုံချီရလဲဝစ်စာတစ်ခုဖြစ်လို့ဘာမှခွဲခြားစရာမရှိဘူးလို့ကန်ဒီကထမိန်ပေါ်သူ့ရဲ့အမြင်ကိုပြောပါတယ်ထမိန်လို့ပြောလို့ဆင်တော့ဒီမြမတလေးမှာတော့ထမိန်ဆိုတဲ့ဟာကိုတော့ဖုံးနေတဲ့အရာလို့ပြောပြီးတော့အိမ်မှာဆိုရင်တော့ဟိုခွဲချို့ဟိုအမေတွေကမိဘတွေကတော့ခွဲချော်တယ်ပေါ့ကိုကိုရိုင်ကတော့ဒီကထမိန်ဆိုတဲ့ဟာကိုထမိန်ပေါ်မှာတော့ဘာမှတိတ်ပြီးတော့ feeling မရှိဘူးအဝိစတစလိုပဲခံစားမိတယ်ပေါ့ဒါဟာအဝိစတစ်ခုပါပဲအမှန်တကယ်တော့ရိုးရိုးလေးပါပဲဒီဟာအဝိစလုံးကြီးလဲအဝိစပဲထမိန်လဲအဝိစပဲဒါပေမဲ့ဒါကအဝိတစ်ခုလိုပဲတွေးလိုက်မယ်ဆိုရင်ကဘာမှခွဲခြားဖို့မရှိဘူးလို့မြင်ပါတယ်ပြပွဲမှာတော့နေပဲအသီးသီးကမြို့သမီးတွေရဲ့စကားသံတွေပါဝင်ပြီးထမိန်စပေါ်မှာအခရိုက်လစ်စင်းနဲ့ရေးဆွဲထားတဲ့ပကြီးကား24ကားကိုပြသထားပါတယ် project ကနေလစ်စင်းဟိုလူတွေကပြန်စဉ်းစားကြအောင်မယ်နော်နည်းနည်းလေးပြန်စဉ်းစားအောင်မယ်နောက်တစ်ခါဟိုတစ်ခါလေကြတော့လဲဟိုလေဘယ်လိုလဲဆိုတော့ဘာမှမစဉ်းစားမနဲ့ဒီတိုင်းလက်ခံထားတာတွေလည်းအများကြီးရှိတယ်ဆိုတော့အခုကြတော့ဘယ်လိုလဲဆိုတော့နည်းနည်းစဉ်းစားပြည့်သွားတယ်ဒါ project လို့ဖြစ်တယ်နောက်ဒီကုန်းကလို့ပေါ့နော်အဲလူတွေလာကြည့်ကြတယ်ဟိုလောက်ကြတယ်ပို့စီတင်ကြတယ်တောင်းတောင်းရှယ်ကြတယ်ဆွေးနွေးကြတယ်အဲ့အခါကျတော့ပြန်စဉ်းစားဖြစ်တယ်ဟိုတချို့ဆိုရင်ဒီလိုပဲဟိုအိမ်မှာအကျင့်တိုင်းမိဘတွေလက်ထက်ကအစင်လာတိုင်းအိမ်မှာကျင့်သုံးတယ်ဒါပေမဲ့သူ့ကိုတကယ်မေးတဲ့အခါကျတော့ထမင်းအောက်ကိုဝင်ရင်ဖုံးနေတယ်လို့ယုံကြည်လားလို့မေးတော့သူကိုယ်တိုင်းကမယုံကြည်ဘူးဒါမျိုးလည်းရှိတယ်နော်ဆိုတော့အဲ့ဒါပါမြမရင်ကျေးမှုနယ်ပယ်ထဲမှာမျိုးသမီးတွေကိုမျိုးသားတွေကပဲ့ပင်ဆုံးမခွင့်ရှိတယ်ဆိုတဲ့အစွဲတွေလင်းကိုဖျားတားကိုတခင်ဆိုတဲ့စောင်းမုတ်တွေဘာသာရေးဆိုင်ရာနေရာချို့မှာမျိုးသမီးမတက်ရမုံရရဆိုတာတွေမျိုးသားတွေကမျိုးသမီးတွေထက်ဖုံးကန်ရှိတယ်ဆိုတဲ့အကြောင်းအရာတွေကတော့ယနေ့ထိရှိနေတော့မှာပဲ